မျက်နှာနဲ့ပတ်သက်ပြီးတော့ကျွန်တော်မျက်နှာအတခုမှပြုပြင်ပြောင်းလဲထားခြင်းမရှိဘူးကျွန်တော်မျက်နှာကကိုကပြေးတယ်ပြေးရဆိုတော့ကျွန်တော်ကြားထဲမှာ Botox ဆိုတဲ့ဒီဗေနာနှစ်ခုပေါ့နော်ဒါပဲကျွန်တဲ့နေရာအကုန်လုံးကတော့ကျွန်တော်ငယ်ရုပ်ငယ်ရမွေးခဲ့တဲ့အတိုင်းပဲဒါပေမဲ့ကျွန်တော်ခန္ဓာကိုယ်ကအရင်ဝါးတဲ့ထဲမှာပါတယ်ဝါးတဲ့ထဲမှာပါတော့နည်းနည်းစားလိုက်တာနဲ့များများတက်တဲ့ထဲမှာပါအဲ့တော့ကျွန်တော်အမြဲတမ်းကျင်သွားရတယ်လေ့ကျင့်ခန်းတွေလုပ်ရတယ်အစာရှောင်ရတယ်ကျွန်တော်ရဲ့ My Story တွေလို့ကျွန်တော်ရဲ့ Facebook တွေမှာ Friend ဖြစ်နေတယ်လို့ဆိုသိမှာပါကျွန်တော်အမြဲတမ်းငါဝလာပြီဆိုတဲ့ပုံစံမျိုးအဲ့လိုအစာရှောင်နေတာမျိုးလေ့ကျင့်ခန်းလုပ်နေတာမျိုးကျွန်တော်ခဏခဏတင်တယ်အဲ့တော့အဲ့ဒီအတွက်ပဲကျွန်တော်ကိုယ်ခန္ဓာကိုယ်အတွက်ပဲကျွန်တော်ထိန်းနေပြီးရအားကားလေးလောက်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ပဲကျွန်တော်အရင်တော့ဆိုရင်ထိုးရအခုဆိုရင်ထိုးစရာမလိုတော့မျက်နှာပြေးတာများအောင်မျက်နှာကျလာအဲ့တော့မျက်နှာဖောင်းလို့ V shape လုပ်ချင်လို့ filler ထည့်ရလို့ဘာထိုးရလို့ညာထိုးရလို့ဆိုတဲ့လူတွေအတွက်ကျွန်တော်ကအဲ့လိုမျိုးလုပ်နေမှအစားအားကားတစ်ခုလုပ်လိုက်တာကမျက်နှာပိုပြီးတော့ကျလာတယ်ဆိုပြီးတော့ကျွန်တော်ကြံပြီးပြင်တယ်ဟုတ်ဟုတ် skin care ကတော့ skin care ကတော့ကျွန်တော်ရေထိုးပြီးရတယ်ကျွန်တော် skin care လုပ်တဲ့ step တွေပေါ့နော်အဲ့ဒါကျွန်တော်ရဲ့ပုံမှန်လုပ်နေကြ step အတိုင်းပဲကျွန်တော်ရဲ့ page မှာလည်းဗီဒီယိုတွေမှာလည်းမြင်ရမှာပဲပြီးတော့ခန္ဓာကိုယ်ကကြတော့ကျွန်တော် body lotion အမြဲတမ်းလိမ့်နေအဲ့ဒီအချင်းကကြတော့ဘာဘယ်ကနေဖြစ်လာလဲဆိုတော့ကျွန်တော်6တန်း8တန်းလောက်မှာကျွန်တော်အမေကအမြဲတမ်း body ရေထိုးပြီးရတဲ့မျက်နှာကို skin care လုပ်ပေးရတနခါလိမ့်ပေးရ body ဆိုလည်းဟိုကလေးတော့ဆိုရင်ကလေး lotion လေးတွေလိမ့်ပေးရအဲ့ဒီအချင်းကအမြဲတမ်းဖြစ်လာတော့ကြီးလာတဲ့အချိန်မှာဒီ good body stretcher ကိုအခု body ရေချိုးပြီးရင်လည်းအဲလိုမလိမ့်မဲနဲ့မနေနိုင်တော့ဘူးပေါ့နော်အဲ့အချိန်ကြီးကဖြစ်လာတော့အဲ့တော့ body lotion လိမ့်တဲ့အခါကျတော့နောက်ပိုင်းကျတော့ကို skin အဲ့လို skin care လုပ်တယ်လို့မျိုးဖြစ်လာတယ်ပေါ့နော်အဲ့အဲ့ဒါတော့ကျွန်တော်အမေနဲ့ပဲဆိုင်ပါတယ်ဟုတ်ကျွန်တော်အသားညိုတာကိုကျွန်တော်သဘောကျတယ်ဆိုတော့ကျွန်တော်ရဲ့ဟင်းသစ်ဆိုတာဒီလူကောင်ကြီးရမယ်အသားညိုရမယ်ပချိုင်ပါရမယ်ဒါဟင်းသစ်ပုံစံပဲအဲ့တော့လူကောင်ကြီးရမယ်ပချိုင်ပါရမယ်အသားကြီးဖြူရမယ်ဆိုရင်ဒါဟင်းသစ် signature မဟုတ်တော့တဲ့အတွက်ကြောင့်ကျွန်တော်ဖြူအောင်လုပ်မှလည်းမဟုတ်ဘူးဒါပေမဲ့ကိုဒီညိုတဲ့ skin ကိုမှဝင်းဝင်းဆူဆူပြပြလေးဖြစ်အောင်ပဲကျွန်တော်လုပ်မှာပါအရင်တော့ကတော့မဆော့ဖြစ်ဘူးအရင်တော့ကတော့ကျွန်တော် weight ချတယ် weight ချတယ်ဆိုပြီးတော့ကျွန်တော်ညာဘက်တွေမဆောင်းစားဘူးတနေ့လုံးမှနှိမ့်လက်စားတနက်ကိုပကံတစ်ခုတတ်မှတ်ထားတဲ့ပုံစံတော့ပဲကျွန်တော်စားတယ်နောက်ပိုင်းကျတော့ယောက်ျားလေးခန္ဓာကိုယ်ကသူ့နေရာနဲ့သူမဆယ်ရှိရမယ်နောက်ကိုကကိုတတရရချက်ချက်ရရနေဖို့ကteam so ma အကစားတစ်ခုခုလုံးมาရမယ်။နောက်အသက်ကြီးလာတဲ့ခါကြလို့ရှိရင်ကျွန်တော်ယောက်ျားလေးတော်တော်များများသည်အပေါ်ပိုင်းပင်ရင်တောင်ပင်မဲ့ bike ကပူလာအောင်။အဲ့တော့အဲ့လိုဘိုင်းမပူခြင်းကိုကိုခန္ဓာကိုချက်ချက်ရရဖြစ်ခြင်းလည်းဆိုလို့ရဲ့နီလန်ကောင်းဟာကျွန်တော်တို့ team ဆော့ပါပဲ။ဟိုမှာအခုဆိုရင် Jennifer Lopez ဆိုရင်ဒီနှစ်ဒီ July 24ရက်ဆိုရင်အသက်50ပြည့်အောင်မယ်။အဲ့တော့ तू အသက်50နဲ့ကျွန်တော်နိုင်ငံကဟိုမိမတရားအသက်50နဲ့ရှင်ကြည့်လိုက်အရန်กว่าသူ့ရဲ့အဓိက main အချက်လက်က तू team ဆော့ရဲ့နောက်အစားစာကိုလုံးဝnaturally တမမြတ်တအောင်စားတယ်အဲ့ဒီအတွက်ကြောင့်သူခန္ဓာကိုယ်အသက်50ကအရင်လှနေအဲ့ဒီအတွက်ကြောင့်ပဲကျွန်တော်လည်းအဲ့လိုနီလန်တိုင်းပဲကျွန်တော် live လုပ်ပါတယ်ဟုတ် PPO မနေရဘူးဆိုတော့ကျွန်တော်လည်းတခါစလေ PPO နေရအဲ့တော့လူငယ်မှမဟုတ်ဘူးလူငယ်ဆိုတာကအချိန်ပြည့်ရေး fashion ကြကြအဲ့တော့ smart ကြကြဝင့်နေဖို့မလို့ဘူးတော့မဟုတ်ဘူးပေါ့နော်ကျွန်တော်လူကြားတဲ့တွေထွက်တဲ့အခါမှာကျွန်တော်တို့ဒီလိုမျိုး international company တွေဝင်လာတဲ့အချိန်မှာဒီလိုအလုပ်တွေလုပ်ငန်းခွင်ထဲမှာရောက်နေတဲ့အချိန်မှာအလုပ်တွေလုပ်နေတဲ့အချိန်မှာဘယ်တော့မှအဲ့လိုတတရရမနေပဲနဲ့အဲ့လိုစုပ်တိစုပ်ပြတ်နေနေအောင်မျိုးတော့ကျွန်တော်မဖြစ်စေချင်ဘူးဖြစ်စေချင်ဘူးဆိုတာနိုင်ငံခြားသားလုပ်ငန်းရှင်တွေဝင်လာတဲ့နိုင်ငံခြားသားတွေဝင်လာတဲ့ခါကျတော့ကျွန်တော်တို့မြန်မာလူမျိုးတွေ smart ကြနေတဲ့လူမျိုးတစ်ခုဆိုတာပဲကျွန်တော်ဖြစ်စေချင်တယ်အဲ့တော့အဲ့ဒီအတွက်ကြောင့်လည်းကျွန်တော်နီလန်းတွေဝေမျှတယ်မျှဝေရယ်ကျွန်တော်ကိုယ်တိုင်လည်းပြီးပြီးရောနေရယ်အဲ့တော့ T-shirt နဲ့ Bunch Mommy နဲ့ဒါမှမဟုတ်ဆွတ်ကျင်နဲ့ဘာမှမတုံနဲ့ကျွန်တော်အိမ်မှာလည်း TV ကြည့်ပြီးထိုင်ကြည့်နေရအောင်မျိုးလိုရှိရယ်တခါတလေလည်းမုတ်ဝင်မဲ့ဆိုပြီးတော့ဒီတိုင်းထွက်သွားအောင်မျိုးရှိရယ်ဒါပေမဲ့ဘယ်တော့မှဒီလူတွေကြားထဲမှာအဲ့လိုပဲပေါ့နော်စံပြအနေနဲ့ထွက်ပြရတဲ့အချိန်ဆိုရင်တော့ကျွန်တော်ဘယ်တော့မှပြီးပြီးရောမနေဘူး